ုန်းထဲမှာ CapCut app တော့ရှိထားပါမယ် iPhone iPad များအတွက်ဆိုရင်တော့ Apple Play Store နဲ့ Android ဖုန်းများအတွက်ဆိုရင်တော့ Google Play Store ကနေပြီးတော့လွယ်လွယ်ကူကူခန့်မဲ့ဒေါင်းယူနိုင်ပါတယ်ဖုန်းထဲက CapCut app ကိုနှိပ်ပြီးဝင်လိုက်အောင်ပါပြီးလို့ရှိရင်ကျွန်တော် new project ထဲကိုထပ်ပြီးတော့နှိပ်ဝင်လိုက်အောင်ပါပြီးရင်တော့ကျွန်တော် album ထဲကနေပြီးတော့ photo ကိုနှိပ်ပြီးရွေးမယ်အဲ့ဒီ photo ထဲကနေပြီးတော့ရင်အတွင်းအလွှာအတွင်း layer အနေနဲ့ဖော်ပြခြင်းတဲ့စက်ဝိုင်းထဲကပုံအတွက်ကိုပုံလေးကိုရွေးချယ်ပြီး add လေးနှိပ်ပြီးတော့ထားပေးရပါမယ်အဲ့တော့ timeline နဲ့ရောက်လာပါပြီရောက်လာပြီးရင်ကျွန်တော်တို့ဒီမှာ format ကိုနှိပ်ပြီးတော့9:16 format ကိုရွေးပေးပါမယ်ပြီးရင်သူ့ကို screen အပြည့်ရအောင်ပေါင်ပြည့်သွားအောင်ဆွဲပြီးချက်ပေးလိုက်ပါမယ်ရပြီဆိုရင်တော့အောက်ကမြားနေအောင်နှိပ်ပေးပါမယ်ပြီးလို့ရှိရင် over လေးကိုနှိပ်ပေးမယ်ပြီးရင်ထပ်ပေါ်လာတဲ့ add over လေးကိုနှိပ်ပေးလိုက်ပါမယ်အဲ့တော့ကျွန်တော် over လေးလုံးမဲ့ပုံကိုဒီမှာရွေးရပါတယ်ဒီမှာတော့ green screen video တခုရွေးရပါမယ်ဒီ video ကိုတော့ description မှာဖော်ပြပေးထားပါမယ်ဒါအသေးချာ download ရမှာပါအဲ့တော့ဒီဟာကို timeline နဲ့ရောက်ပြီဆိုလို့ရှိရင်9:16ဘောင်ပြည့်ဖြစ်သွားအောင်ချဲ့ပြီးတော့အပြည့်ဆွဲပေးလိုက်ပါမယ်ပြီးရင်တော့အပေါ်ကဓာတ်ပုံ layer ကိုလည်းပဲအောက်က video layer နဲ့ထပ်တူဖြစ်အောင်10စက္ကန့်စာလောက်တိုးပြီးတော့ချဲ့ဆွဲပေးရပါလိမ့်မယ်အပေါ်တစ်ထပ်တည်းကြအောင်ညှိပေးထားပါပြီးရင်တော့အောက်လွှာကို select လုပ်ပြီးရွေးပါမယ်ပြီးရင်အောက်ကဘာသာက option တွေကကျွန်တော် chroma key ကိုနှိပ်ပြီးဝင်ပါမယ် chroma key ပေါ်လာပြီဆိုရင်ကျွန်တော်တို့ဒီset wine ကို circle point ကို color picker ကိုကျွန်တော်အစိမ်းအောင်တွေကိုပို့မယ်ပြီးရင် intensity ကိုထပ်ရွေးမယ်ပြီး intensity ကိုကျွန်တော်တို့ command ကြီး24လောက်ထားလိုက်ပါမယ်ပြီးရင် shadow ကိုထပ်ရွေးပါမယ်အဲ့တော့ shadow ကိုလည်းပဲကျွန်တော်တို့ scale ကို30လောက်ထားလိုက်ပါမယ်ချိန်ကြီးပြီးပြီဆိုရင်တော့အောက်ကအမှန်ကျနေရာကိုနှိပ်ပေးလိုက်ရပါမယ်လောလောဆယ်ဒီပြုတ်လောက်ထားတဲ့အပိုင်းလေးကိုပဲခဏလေးဖွင့်ကြည့်လိုက်အောင်ပါရပြီဆိုရင်တော့ဒီပိုင်းလေးကိုဗီဒီယိုထုတ်ဖို့အတွက်ကို1080p နေရာကိုနှိပ်ပေးလိုက်ပါမယ်ပြီးရင် resolution ကို 1080p ရဲ့ frame rate ကို60လောက်ဖြစ်ပေါ့နော်ထားပြီးတော့ကျွန်တော် export မြားလေးနေအောင်နှိပ်ပေးလိုက်ပါမယ်ဒါဆိုရင် video export လုပ်ပြီးထုတ်လိုက်ပါပြီဆိုတော့ပြီးရင်ဒါနှိပ်လိုက်ရင်ဒီပုံကကျွန်တော်ရဲ့ဖုန်းထဲမှာ save ထားပြီးသားဖြစ်သွားပြီပြီးရင်နောက်တစ်ပိုင်းအနေနဲ့ new project ကိုထပ်နှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ photo တွေကိုထပ်ဝင်ပါအဲ့တော့ကျွန်တော်အပေါ်လွှာမှာထားခြင်းနဲ့ဓာတ်ပုံတွေကိုရွေးပြီးတော့ add လုပ်လိုက်ပါမယ်ဒါ timeline တွေကိုရောက်ရှိလာပါပြီဒီပုံအတွက်ကိုလည်းပဲကျွန်တော် format ရွေးပေးလိုက်ပါမယ်အဲ့တော့ format ရွေး format နေရာနှိပ်မယ်ပြီးရင်9:16ကိုနှိပ်ပြီးတော့ရွေးပေးလိုက်ပါမယ်ပြီးလို့ရှိရင် format အပြည့်ဖြစ်သွားအောင်ဘောင်ပြည့်ဖြစ်အောင်ပုံကိုချဲ့ပြီးကားပေးလိုက်ပါမယ်ဓာတ်ပုံကိုလည်းပဲ center ကျအောင်ထပ်ပြီးတော့ညှိပေးလိုက်ပါမယ်ရပြီဆိုရင်တော့ကျွန်တော်ဒီဓာတ်ပုံလွှာကိုပဲ select လုပ်မယ်ပြီးလို့ရှိရင်10စက္ကန့်စာဆွဲဆန့်ပေးလိုက်ပါမယ်เนาะဘာလို့ဆိုတော့ခုနဗီဒီယိုနဲ့တစ်ထပ်ထပ်ကြအောင်ကျွန်တော်အရှိကို10စက္ကန့်စာလောက်ဆွဲဆန့်ပြီးညှိမယ်မပိုသွားရင်လည်းပဲတစ်ခါပြန်ပြီး short ပြီးတော့10စက္ကန့်ရအောင်ချိန်လိုက်ပါမယ်ပြီးရင်တော့ဗီဒီယိုရဲ့ထိပ်စာကိုကျွန်တော်ရွှေ့လိုက်ပါမယ်အောက်ကနေပြီးတော့ over လေးကိုနှိပ်ပေးလိုက်မယ်ထပ်ပေါ်လာတဲ့ add over လေးကိုနှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်စောနာကဖုန်းထဲမှာ save ထားတဲ့ဖန်တီးထားတဲ့ green screen video လွှာလေးကိုဒီထဲမှာနှိပ်ပြီးတော့ UPP add လုပ်ပြီးတော့ထည့်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီဘောင်ပြည့်သွားချဲ့ပြီးတော့ပုံကိုနေရာချပါမယ်ပြီးပြီဆိုရင်တော့အောက်မှာကျွန်တော်အောက် option တွေက chroma key ကိုနှိပ်ပေးပါမယ်ပြီးလို့ရှိရင်ဒီ color picker ခေါ်တဲ့ဒီ set wine နေရာကိုတော့ဒီစိတ်ပြာအောင်နေမြေထဲမှာပဲထားမှာပဲပြီး intensity နှိပ်မယ် intensity ကိုတော့ကျွန်တော်6လောက်စကေး6လောက်ထားလိုက်ပါမယ်ပြီးရင် shadow ကိုဆက်ပြီးတော့နှိပ်ပါမယ်အဲ့တော့ shadow ကိုကြတော့ကျွန်တော်21လောက်ထားပေးလိုက်ပါမယ်ဒီလိုဆိုရင်တော့အစိမ်းအောင်နောက်ခံလေးအားလုံးပျောက်သွားပြီဖြစ်ပါတယ်ချိန်ညှိပြီးပြီဆိုရင်တော့ဗီဒီယိုလေးကိုဖွင့်ကြည့်လိုက်အောင်ပါကျွန်တော်အခုလိုချင်တဲ့ layer နှစ်ထပ်ပေါ့နော် layer နှစ်ထပ်မှာတော့မှ set wine ပုံလေးနဲ့ layer လေးကိုကျွန်တော်လှလှပပလေးခုလိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပုံစံနဲ့ TikTok ဖန်တီးလို့ရပါတယ်ဗီဒီယိုအဆုံးသတ်တစ်ထပ်တည်းကြအောင်ကျွန်တော်ထပ်ပြီးတော့ချိန်ကြီးပေးလိုက်ပါမယ်နောက်ဆုံးအနေနဲ့ကျွန်တော်တချင်းထည့်ခြင်းသေးရင်
add audio နေအောင်နှိပ်ပေးမယ်ပြီးအောက်က sound ကိုနှိပ်ပေးပါမယ်အဲ့တော့ဒီထဲမှာပေါ်လာတဲ့ trending အုပ်စုတွေကိုကျွန်တော်နှိပ်ပြီးတော့သချင်းရွေးပေးပါမယ်အဲ့တော့သချင်းတွေအများကြီးရှိပါတယ်မိမိနှစ်သက်ချင်းများကိုဖွင့်ပြီးနားထောင်နိုင်ပါတယ်ပြီးလို့ရှိရင်ကိုကြိုက်တဲ့သချင်းတစ်ပုဒ်ကိုကျွန်တော်ဒီဗီဒီယိုထဲထည့်မယ်ဆိုရင်အပေါင်းလက္ခဏာနေရာကိုနှိပ်ပေးလိုက်ရပါမယ်အဲ့တော့အပေါင်းလက္ခဏာနေရာကိုရွေးပြီးနှိပ်လိုက်ပြီဆိုလို့ရှိရင်ဒီသချင်းဟာ auto ကျွန်တော်ရဲ့ဗီဒီယိုလေယာထဲကိုရောက်ရှိလာမှာဖြစ်ပါတယ်ဗီဒီယိုထဲမှာတချင်လည်းရောက်ရှိလို့လာပါပြီဒါဆိုရင်တော့အားလုံးပြည့်စုံသွားပြီဖြစ်ပါတယ်အဲ့တော့ဒါကိုကျွန်တော်တို့နောက်ဆုံးအနေနဲ့ဗီဒီယိုထုတ်ဖို့ 1080p နေရာကိုကျွန်တော်နှိပ်လိုက်ပါမယ်အဲ့ဒီအချိန်မှာကျွန်တော် resolution ကို 1080p နောက်တစ်ခါ frame rate ကိုကျွန်တော်60ပေါ့နော်အဲ့လိုထားပြီးတော့ချိန်ပြီးတော့မြားနေရာနှိပ်ပြီးတော့ export လုပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့ဗီဒီယိုလေးကရရှိလို့နေပါပြီပြီးဒါနှိပ်လိုက်ရင်ဖုန်းထဲမှာဒီဗီဒီယိုက auto ဖုန်းထဲမှာ save ပြီးသားဖြစ်သွားပါလိမ့်မယ်ဟုတ်ကဲ့ပါဒီလိုပုံစံနဲ့မိမိလိုချင်တဲ့မိမိတို့ပုံတွေကိုသုံးပြီးတော့စိတ်ကြိုက်ဆက်ဝိုင်းအလွှာနဲ့အလွှာနှစ်လွှာအခုလိုကျွန်တော် TikTok ဖန်တီးပြီးတော့ short စားနိုင်မှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့နှစ်သက်ရင်ဖြစ် like share comment လေးလုပ်ပြီးအားပေးခဲ့ကြပါဦးကန်းကော knowledge sharing channel ကိုလည်းပဲ subscribe မလုပ်တဲ့မိတ်ဆွေများ subscribe လုပ်ပြီးအားပေးခဲ့ကြပါနောက်ထပ်မှထွက်ရှိလာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့ယခုလိုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် bye bye